ီဝတ်ခြံတွေကြောင့်တိတ်ဆိတ်နေရတာပဲအဲ့တော့မဟုတ်ပါနဲ့သဘာဝတီထရီနဲ့ဝတ်ခြံပြောက်စေဆယ်လီစလစ်အက်ဆစ်တို့ပါဝင်တဲ့မာဆီရီရဲ့အက်သနီကလီယာဆီရီလေးရှိရလေမာဆီရီကြောင့်ဝတ်ခြံနေလုံးဝမရှိတော့ပဲโอเคသွားပြီမာဆီရီတိုင်းရင်းသားလူငယ်အစုတော်၄ယောက်ပါဝင်တည်ဆူထားတဲ့မြို့ပြညပုံရည်များတည်ရပံကိုဩဂတ်စ်လ23ရက်နေ့ကဩကေဟိုတယ်မှာမိတ်ဆက်ခဲ့ပါတယ်။ဒီရပံမှာလူငယ်အစုတော်မိုးဆက်၊နောင်ကြာ၊ကောင်းထတ်တို့ကပါဝင်တည်ဆူထားတဲ့ပေါ်တော်တချင်းစဲဘုတ်ပါဝင်ပါတယ်။တချင်းတွေကိုအစုတော်ကောင်းထတ်ကရေးသားပေးတာဖြစ်ပါတယ်။မြို့ပြညပုံရည်များအေဗန်နဲ့ကစုတော်၄ယောက်လုံးကတိုင်းရင်းသားတွေဖြစ်တာကြောင့်တယောက်ချင်းဆိုတဲ့အပိုက်တွေမှာအခက်အခဲရှိခဲ့တယ်ဆိုပေမဲ့သူတို့တချင်းတွေကတော့ဒနု FM မှာပိတ်သက်တောင်းဆိုမှုအများဆုံးတချင်းတွေဖြစ်ခဲ့ပါတယ်ကျွန်တော်ဒီမှာဒီမျိုးပြများဝင်များစီးထဲမှာပေါ့ကျွန်တော်ဒီဆိုတာတချင်းသုံးပုတ်ရှိပါတယ်ဟောပေါ့တကောက်ကောက်တချင်းနဲ့အသေးပေါက်တည်းရဲ့ဒီမများနဲ့မျိုးလေးများဖြစ်ပါတယ်တစ်ခါမှလည်းဒီလိုသေုံဆောင်မှုပေါ့နော်အဲ့လိုပဲကြိုးစားခဲ့တာပါကျွန်တော်ပေါ့မျိုးပြညပုံရင်များ Evan အတွက် MTV ရိုက်ကူးမှုကိုတောင်ကြီးမှာရိုက်ကူးခဲ့ပြီးစင်မီမီဇော်နန်းဆိုင်မွေဝမ်ဝင်းနှင်းမုံနဲ့ခင်အစီတို့ကပါဝင်တရုပ်ဆောင်ပေးခဲ့ပါတယ်။လာမယ့်24ရက်နေ့မှာတော့ဒီအခွေကိုဘိုဘိုအန်တာတိတ်မန့်ကနေဖြန့်ချီသွားမှာပါ။မြို့ပြညပုံရင်များအေဗန်မှာအဆိုတော်အဖြစ်ရောတေးရင်နဲ့ထုတ်လုပ်သူအဖြစ်ပါတာဝန်ယူထားတဲ့ကောင်းထက်ကအေဗန်ထွက်ရှိခဲ့တာနဲ့ပတ်သက်ပြီးအခုလိုဆိုခဲ့ပါတယ်။ကျွန်တော်ရေးရတဲ့ချင်းတွေကတော့ robot R&B မျိုးစားနဲ့ blue music တွေဖြစ်ပါတယ်။စကားတွေရွေးချယ်ပြီးတော့ဒီရှင်းဆက်ပုတ်ကိုဟို2015ခုနှစ်မှာဟိုအတန်အတွင်းတာတို့ဗီဒီယိုရိုက်ကူးတာတို့ MTV ပေါ့နော်ရိုက်ကူးတာတွေလုပ်ခဲ့ပါတယ်။အဲ့တော့ကျွန်တော်တို့ကဒါကိုဟို MTV ဖြစ်ကျွန်တော်တို့စီစဉ်ပြီးတော့ boom music entertainment နဲ့ပြီးတော့ထုတ်လုပ်ဖို့အတွက်နောက်လာမှာပေါ့နော်ဖြည့်ချဖို့အတွက်အားလုံးလည်းဒါစီစဉ်ဆောင်ရွက်ပြောဆိုပြီးဖြစ်ပါတယ်။အဲ့တော့အားပေးကြပါအောင်လို့ပြောချင်ပါတယ်။